ီချင်းတွေကိုဒီရက်ပိုင်းမှာလုပ်ဖို့ခက်ခဲမယ်လို့တော့ကျွန်တော်ယူဆတယ်။ကံမပြုတ်ပြီးဇွာလုံးကိုပါသွားတယ်။ဘယ်တိုက်ခတ်ပါတီမှာမရောက်ခဲ့ဘူး။သူသွားတဲ့ချိန်မှာမရောက်တာနဲ့ဒီရက်ကဘောကျွန်တော်ကရှေ့တိုင်းတည်ရှိမဖြစ်မနေကျင်းပါရမယ်လို့ကျွန်တော်ခန့်ယူတယ်။ကသဘောတူတယ်